လောကမှာလူတွေဟာကြက်တည်ရှိတယ်ကြက်တည်ရှိတယ်လို့ပြောကြသေးမယ်ကြက်တည်ဆိုတာအလားပါလည်းမဟုတ်ဘူးတဲ့အလားတွေဘယ်လောက်ကြီးပဲဖြန့်စင်းပေးမယ်အလားတွေဟာကြက်တည်လို့မခေါ်ဘူးတဲ့သီလလို့ခေါ်တဲ့ကိုချင်းတရားတွေကသာလင်ကြက်တည်လို့ခေါ်တဲ့အကြောင်းမျက်စွာဘုရားရှင်ကအနာရဝိသရေကြီးကိုဟောပါတယ်ဒီတရားတော်ကိုမျက်စွာဘုရားရှင်ကာနုကာလီနာဝန္နီနာဆရှိသောကာရာကိုတန်သာဆင်ပြီးတော့ဇေရုံကျောင်းတော်မှာသတင်းသုံးတော်မူစဉ်အနာတပင်သတိကြီးကိုဟောတယ်ဒီတရားကိုဟောခြင်းကြောင့်ကလည်းပဲမြတ်စွာဘုရားရှင်တရားမဟောခင်မှာယဟန်တော်ဒီကအနာတပင်သတိကြီးရဲ့သောတာပန်ဖြစ်တဲ့အကြောင်းကိုအကြောင်းပြုပြီးတော့အနာတပင်သတိကြီးဟာသူကိုယ်တိုင်နဲ့၅ပါးသီလတွေလုံခြုံတယ်စောင့်ထဲနေသူ့ရဲ့သားများတွေကိုအိမ်မှန်ရှိနေတဲ့တားမြားတွေကိုလည်းပဲ၅ပါးသီလလုံးကျုံအောင်စောင့်ထိန်နိုင်အောင်အမြဲတမ်းသုံးသင်ပြသဆုံးမတဲ့အပြင်သူ့အိမ်မှာလှုပ်လှုပ်နေကြတဲ့အလौသမားတွေအခပေးတဲ့အလौသမားတွေအခမပေးတဲ့အလौသမားတွေဘယ်ပုဂ္ဂိုလ်မျိုးမဆိုသူ့အိမ်မှာသူနဲ့ပတ်သက်လာလို့ရှိရင်၅ပါးသီလလုံးကျုံအောင်အမြဲတမ်းသူဟောပြောပြသပြီးတော့အမြဲတမ်းသုံးသင်ဆုံးမတယ်ဒါကြောင့်သူကိုယ်တိုင်လည်းသီလလုံးကျုံတယ်လို့သူနဲ့အချမ်းရံဖြစ်တဲ့သူသားမယားသူသားသမီးသူရဲ့ဆွေမျိုးတွေဓမ္မမဟုတ်လို့ရှိရင်သူရဲ့အလုသမားတွေအားလုံးကိုသီလလုံးကျုံအောင်အမြဲတမ်းတိုက်တွန်းတဲ့အတွက်ကြောင့်မြတ်စွာဘုရားရှင်တရားမဟောခင်မှာယဟန်တော်ဒီကအနာရပိန်သတိကြီးဟာသီလနဲ့လုံးကျုံရုံနဲ့မကဘူးသူတစ်ပါးကိုလည်းသီလနဲ့စင်ကြယ်အောင်ပြုလုပ်ပေးတဲ့အတွက်ကြောင့်အမတန်ကျက်စီရှိတဲ့သတိကြီးပဲဆိုပြီးတော့ချီးကျူးစကားပြောနေတာကိုမြတ်စွာဘုရားရှင်ကြတော့တင်ရဟန်းတို့ဘယ်စကားနဲ့စကားဘာရီများတီတိုစကားပြောနေကြသလဲဆိုတော့ဒီလိုပါပဲအနာတပိသတိကြီးရဲ့ကျက်တည်ရှိဖို့အညာတပိသတိကြီးဟာအဲ့ဒီလိုသူတယ်မကဘူးသူ့ရဲ့သားများသူ့ရဲ့အလုသမားသူ့ရဲ့သားသမီးစတဲ့အချမ်းရံတွေကိုလည်းပဲသီလနဲ့လုံခြုံအောင်ပေးတဲ့အတွက်ကြောင့်ဘယ်သူကြီးလိုက်ကြီးလိုက်ကျက်တည်ရှိတယ်လို့ပြောတဲ့စကားကိုအကြောင်းပြုပြီးတော့မြတ်စွာဘုရားရှင်ကိုရှောက်တဲ့အခါကျတော့မြတ်စွာဘုရားရှင်ကအခုမှမဟုတ်သေးဘူးတဲ့သူတော်ကောင်းတို့တဲ့ရှေ့တုန်းကသူတော်ကောင်းတွေလည်းပဲအဲ့ဒီလိုပဲကိုကိုယ်တိုင်လည်းသီလစင်ကြအောင်နေတယ်ကိုနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေလည်းပဲကိုချင်းသီလနဲ့ပြည့်စုံအောင်တိုက်တွန်းနှိုးဆော်ပြီးတော့စောင့်တည်ခိုင်းတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်တွေလည်းပဲသီလနဲ့ပြည့်စုံတဲ့အတွက်ကြောင့်ကျက်သေးရှိဘူးတယ်ဆိုပြီးတော့သီရိကာရကံဒီဇတ်လေးကိုမြတ်စွာဘုရားရှင်ဟောပါတယ်လွန်လေပြီးသောအတိတ်ဘဝမှာအိုးဗာရဏသီပြည်မှာဗြဟ္မာမင်းမင်းအုပ်ချုပ်နေတဲ့အချိန်ကမှာမြတ်စွာဘုရားအလောင်းဟာဘယ်သူပါဘာသွားဖြစ်လဲဆိုတော့ဘုရားအလောင်းဟာတထေးမျိုးရိုးမှာတထေးသွားဖြစ်တယ်တထေးဖြစ်တဲ့အခါကျတော့အလူတန်းနေပေးတယ်အာလုံးသိတဲ့အတိုင်းအလူတန်းပေးပြီဆိုရင်သီလတွေစောက်ပြီးတယ်ယမ္မာယံခာဥပုသီလလို့ခေါ်တဲ့အထင်ကသီလနဝင်ကသီလဓာတ်တင်ကသီလလို့ခေါ်တဲ့သီလတွေဥပလက်စောင့်ထဲနေဒါလည်းလားလို့ဆိုတော့နေစဉ်နေစဉ်သူ့အိမ်မှာရှိနေတဲ့သူ့သားမယားသူ့သားသမီးအမှုလုပ်တဲ့ယောက်ျားမိန်းမအဲ့ဒီပုံကိုယ်တွေကိုလည်းတနိုင်တစ်ပိုင်းသီလတွေစောက်တီခိုင်းမှုစောက်တီခိုင်းတဲ့သူ့နာမည်ကတော့သူစီပရိဝါရိတာစင်ကြယ်တဲ့အချမ်းရံရှိတဲ့စင်ကြယ်တဲ့အချွေးရံနေရှိတဲ့တထေးဆိုပြီးတော့သူစီပရိဝါရိတာတထေးဆိုပြီးတော့ဒီလိုနာမည်ကျော်တယ်တနေ့သောအခါမှာဒီတထေးဟာငါးတဲ့အသက်ငါးတဲ့ဒီသီလစင်ကြယ်တဲ့ပုဂ္ဂိုလ်တစ်စုံတစ်ယောက်ဒီလာမယ်ဆိုရင်ငါရဲ့နေရာထိုင်ခြင်းဖြစ်တဲ့ငါထိုင်တဲ့ပလင်ငါအိပ်မဲ့အိပ်ရာနေဖို့တော့ငါပြေးရင်တော့မသင့်တော်ဘူးတဲ့ဒါကြောင့်ငါအိပ်တဲ့အိပ်ရာနဲ့ငါထိုင်တဲ့ပလင်မဟုတ်ဘဲနဲ့ပလင်သင့်တဲ့အိပ်ရာသင်းများကိုငါတဲ့သီလရှိတဲ့ပုဂ္ဂိုလ်များလာရင်ဒီအိပ်ရာနေရာထိုင်ရန်ထိုင်ခြင်းတွေကိုပေးမယ်ဟဲ့ဆိုပြီးတော့အဲ့ဒီလိုကျန်စီပြီးတော့သူ့ရဲ့အိယာတခန်းထဲမှာတခါတဲ့ဂရင်တလုံးနဲ့ခုနလိုပလင်တလုံးကိုအစ်စ်ပြင်ဆင်ပြီးတော့အဲ့ဒီလိုထားတယ်တကယ်လို့များငါတဲ့သီလရှိတဲ့ငါတဲ့သီလစင်ကြဲတဲ့ပုံကိုယ်တွေလာပြီးတော့ငါအိမ်ကိုလာမယ်ဆိုရင်ဒီပုံကိုယ်တွေကိုဒီနေရာထိုင်ခင်းငါမသုံးရသေးတဲ့နေရာထိုင်ခင်းနေပေးအောင်မယ်ဆိုပြီးတော့ဒီလိုကျန်စီနဲ့ဒီပလင်တစ်ခုနဲ့အိယာတစ်ခုကိုခင်းထားတယ်အဲ့တော့အဲ့ဒီအချိန်ခါမှာပဲဒီစတုမာရဏမင်းကြီးရဲ့သမီးဖြစ်တဲ့စတုမာရီနတ်ပြည်မှာဝိရုပကနတ်မင်းကြီးရဲ့သမီးဖြစ်တဲ့ကာလကန္ဒီဆိုတာနာမည်အချင်းတော့ကာလကန္ဒီပြောသလိုသူ့ရဲ့အသားအရောင်ကလည်းအမဲတဲ့မဲတဲ့အတွက်ကြောင့်သူ့ကိုဒေါ်မဲလို့ခေါ်တယ်။
အဲ့ဒီကာလကံဒီသမိတယောက်ရှိတယ်နောက်တစ်ခါဒရရထနမင်းကြီးမှာတိတိလို့ခေါ်တဲ့သမိတယောက်ရှိတယ်အဲ့ဒီသမိနှစ်ယောက်တော့ဒီနတ်သမိနှစ်ယောက်တို့ဟာသူတို့နတ်ပြည်ရနတ်ပန်းနေယူလာပြီးတော့အနဝတ္တအိုင်လို့ခေါ်တဲ့ဒီနတ်ပြည်ရနေပြီးတော့ဆင်းလာလို့ရှိရင်လူပြည်ဒီရှိမဝန္တာရှိမဝန္တာမှာအနဝတ္တအိုင်ဆိုတဲ့အဲ့ဒီအိုင်မှာရေချိုးဖို့ရန်အတွက်သူတို့နတ်ပြည်ရနေပြီးတော့နတ်ပန်းနေယူလာပြီးတော့အချမ်းရံနေနဲ့လာကြတယ်အနိအနိအနဝတ္တအိုင်ဆိုတာဘုရားရှင်တို့ရေချိုးတဲ့နေရာတွေလည်းရှိတယ်အဲ့ဒါကိုဘုရားရှင်ရေချိုးတဲ့နေရာဓမ္မမဟုတ်လို့ရှင်ပစ္စေကဗုဒ္ဓရှင်မြတ်တွေရေချိုးတဲ့နေရာကိုပစ္စေကဗုဒ္ဓရေချိုးတဲ့စိတ်ဓမ္မမဟုတ်လို့ရှင်ယဟန်တော်တွေရေချိုးတဲ့နေရာကိုလည်းပဲယဟန်တော်တွေရေချိုးတဲ့စိတ်ဓမ္မမဟုတ်လို့ရှင်ယသိဒီယသိတွေရေချိုးတဲ့နေရာတွေကိုယသိတွေရေချိုးတဲ့စိတ်ဓမ္မမဟုတ်လို့ရှင်စတုမာရစတဲ့နတ်ပြည်၆ဓာတ်ကနတ်တွေနတ်သားတွေလာပြီးတော့ရေချိုးတဲ့စိတ်ကံတွေကိုနတ်သားတွေနတ်သမီးတွေရေချိုးတဲ့စိတ်ကံဆိုပြီးတော့အဲ့ဒီလိုနဝတ္တအိမ်မှာသီးသန့်သီးသန့်သူ့နေရာနဲ့သူရှိတယ်ရှိတဲ့အခါကျတော့ဒီနတ်သမီးနှစ်ယောက်ကကာလကံဒီနဲ့တည်တည်လို့ခေါ်တဲ့ဒီနတ်သမီးနှစ်ယောက်နတ်ပြည်ကနေပြီးတော့လာပြီးတော့နဝတ္တအိမ်မှာရေချိုးဖို့သူရင်ချိုးမယ်ငါရင်ချိုးမယ်အငင်းခုံလောက်ကြတယ်လောက်ကြတဲ့အခါကျတော့ကာလကံဒီနတ်သမီးကဘာပြောလဲဆိုတော့ငါရင်ချိုးမယ်တဲ့ဘာကြောင့်လဲဆိုတော့ငါကလောကကြီးကိုဖန်ဆင်းထားတာဒါကြောင့်မလို့ငါသာလင်ရှိဦးစွာရေချိုးမယ်ဆိုပြီးတော့အဲ့ဒီလိုစပြောတယ်ဒါနဲ့သီရိနတ်သမီးကလည်း तू ကမခံဘူးသင်ကလောကကြီးကိုဖန်ဆင်းတယ်ဆိုရင်ငါကလည်းလောကမှာရှိတဲ့လူတွေကိုအစိုးရတဲ့အတွက်ငါကလောကမှာလူတွေကိုအစိုးရတဲ့အလေးချင်းတွေကိုပေးတတ်တဲ့အစိုးရခြင်းကိုပြည့်စုံတဲ့ငါလူတွေကိုကြီးစိုးတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်ငါသာလင်အရင်ဆုံးရေချိုးတဲ့နယ်ဆိုပြီးတော့သူတို့နာသမီးနဲ့အငင်းခုံလောက်ကြတယ်။အာသူယင်ချိုးမယ်ငါယင်ချိုးမယ်ပေါ့လေ။အဲ့လိုလောရင်လောရင်နဲ့သူကယင်ချိုးရမလားငါကယင်ချိုးရမလားလို့အငင်းခုံလုံးနေတာကိုဒီအငင်းခုံအဆုံးဖြတ်ကိုဘသူတွေကဆုံးဖြတ်ပေးနိုင်လဲဆိုတဲ့အခါကျတော့သူတို့ရဲ့အဖေနှစ်ယောက်ဖြစ်တဲ့ဝိရုဘကနာမင်းကြီးနဲ့ဒရရထနာမင်းကြီးသူတို့ထိုင်ကိုသွားပြီးတော့သူတို့တောင်းတယ်။ကျမတို့ကျွန်တော်မျိုးမတို့ဒီမှာအငင်းခုံဖြစ်နေပါတယ်အနာဝတ္တအိမ်မှာရေချိုးဝရံအတွက်ဆင်းသွားတဲ့အခါမှာသူကရင်ချိုးမယ်ငါကရင်ချိုးမယ်နဲ့အဲ့တော့ဘယ်သူရင်ချိုးတဲ့နဲ့ဆိုတာဆုံးဖြတ်ပေးပါလို့ပြောတဲ့အခါကျတော့ဒီနတ်မင်းကြီးနှစ်ပါးကလည်းမဆုံးဖြတ်ပေးနိုင်ဘူးဒါမဆုံးဖြတ်ပေးနိုင်တဲ့အခါကျတော့နောက်ဆုံးတော့သူတို့ကဘယ်သူသွားလဲဆိုရင်ဒါလို့ဆိုလို့ရှိရင်တို့တော့မဆုံးဖြတ်ပေးနိုင်ဘူးမင်းတို့တဲမှာဘယ်သူကအရင်ချိုးတဲ့နဲ့ဘယ်သူကအရင်မချိုးတဲ့မှုတော့ငါတို့မပြောနိုင်ဘူးသို့တော့ပြောနိုင်တဲ့ပုံကိုရှိတယ်ဘယ်သူလဲဆိုရင်ဝိရုံလကနတ်မင်းနဲ့ကုဝိရနတ်မင်းလို့ခေါ်တဲ့အဲ့ဒီနတ်မင်းနှစ်ယောက်ထံမှာမင်းတို့သွားပြီးတော့အဆုံးဖြတ်ခံလို့ပြောတဲ့ခါကျတော့ဝိရုံလကနတ်မင်းနဲ့ကုဝိရနတ်မင်းကလည်းအဲ့ဒီလိုပဲငါတို့မဆုံးဖြတ်ပြနိုင်ဘူးဘယ်သူကတော့အရင်ချိုးတဲ့နဲ့ဘယ်သူကအရင်မချိုးတဲ့ဘူးဆိုတာနတ်သမီးတွေရဲ့ပြဿနာကိုမရှင်းပေးနိုင်ဘူးနောက်ဆုံးတရားမင်းထံလွှတ်လိုက်တယ်တရားမင်းထံလွှတ်လိုက်တော့တရားမင်းကဒီနတ်သမီးတွေပြောတဲ့စကားကိုကြားပြီးတော့အင်းဒီနတ်သမီးတွေကတူးနဲ့သူယင်ချိုးမယ်ငါယင်ချိုးမယ်နဲ့ရေချိုးတာကိုအငင်းခုံတွေဖြစ်ကြတဲ့အတွက်ကြောင့်သူတို့ကိုငါဆုံးဖြတ်ပေးဖို့တော့မကောင်းဘူးသို့တော့ငါသူတို့ကိုဥပယ်တမီနဲ့တော့ငါခိုင်းမှဖြစ်မယ်ဆိုပြီးတော့ကဲအဲ့လိုဆိုရင်သင်တို့သွားကြတော့လူပြည်ကိုသွားပြီးတော့အဲ့ဒီလူပြည်မှာဗာရဏသီပြည်မှာသူစီပရိဝါရလို့ခေါ်တဲ့တထေးဆိုတာရှိတယ်အဲ့ဒီတထေးရဲ့အိမ်မှာတထေးကသူ့ရဲ့တိလာရှိတဲ့ပုံကိုယ်တွေလာလို့ရှိရင်အဲ့ဒီမှာနေရာထိုင်ခင်းတွေခင်းထားတဲ့အဲ့ရာတွေအစ်စ်တွေခင်းထားတဲ့အဲ့ဒီနေရာတွေမှာနေဖို့ထိုင်ဖို့ရန်အတွက်သုံးဆောင်ဖို့ရန်အတွက်သူခင်းထားတဲ့အတွက်ကြောင့်အဲ့ဒီတထေးအိမ်မှာသွားပြီးတော့ထိုင်တာပဲဖြစ်ဖြစ်အိပ်ထားပဲဖြစ်ဖြစ်အိတ်ချင်းထိုင်ခင်းကိုခွင့်ပြုလို့ထိုင်ခဲ့ရတဲ့အိပ်ခဲ့ရတဲ့ပုံကိုယ်ကအရင်ဆုံးရေချိုးတဲ့နယ်ဆိုပြီးတော့တရားမင်းကအဲ့ဒီလိုပညာစမ်းလိုက်တဲ့ခါကျတော့တကယ်တကလားကနေနဲ့သမီးကအဲ့ဒီပြောတော့ခဏမှာပဲကိုရောင်ဖြတ်ပြီးတော့တကယ်တဲ့သူ့ကိုသူကလည်းပဲညိုသောအဝတ်တွေဝေးပြီးတော့ညိုသောနန်းသားတွေလိမ့်ပြီးတော့အခါတော့ဗရမ ्या ကြီးကိုဟိုးကောင်းငင်ကနေပြီးတော့ဗရမ ्या ကိုဗရမ ्या တွေညိုတဲ့ဗရမ ्या တွေကိုဆင်ပြီးတော့ကောင်းငင်ကိုကြောက်ခဲကြီးကိုတန်းလန်းဆွဲထားသလိုနတ်ပြည်ကနေပြီးတော့မှကာတဲ့ပရမယံဒုတိယယံတတိယယံလို့သွားတော့မစ္စည်းမယံလို့ခေါ်တဲ့အဲ့ဒီညဦးလေရောက်အကောင်မှာတထေးရဲ့
အဝင်အတွက်ဖြစ်တဲ့အဲ့ဒီပြတ်သက်တခါနာအိယာရဲ့အနီးထဲမှာသွားပြီးတော့တခါတည်းညူသောအယောင်လေးနဲ့တခါတည်းရောင်ကြီးတော်ဒီအယောင်လေးကိုဒီကောင်းငင်ကနေပြီးတော့လွတ်တယ်လွတ်တဲ့အခါကျတော့သတိရကြည့်လိုက်တဲ့အခါကျတော့ဒီညူတဲ့အယောင်လေးကိုသတိရမကြိုက်ဘူးဒီနတ်သမီးကိုမြင်တာနဲ့ပဲဒီသတိရမနစ်သက်ဘူးမချစ်ခင်ဘူးမနစ်သက်ဘူးသို့တော်လည်းပဲသတိလုတဲ့ပုဂ္ဂိုလ်ကနတ်သမီးကိုပြောတယ်တင်မလူလေတဲ့ဘယ်မျိုးຫນွယ်လဲလို့မေးတဲ့ခါကျတော့ငါတဲ့ငါမှမဲတဲ့အဝတ်တွေဝတ်ထားတဲ့အတွဲကြောင့်သင်မချစ်ဘူးဆိုတာမှန်ပေမဲ့လို့ငါရဲ့အမျိုးຫນွယ်ကတော့ငါဘသူရဲ့အမျိုးຫນွယ်မှသိအောင်ငါရဲ့ဝိရုပက္ခရဲ့တမီးဖြစ်တယ်တဲ့ငါနာမည်ကကာလကန္ဒီလို့လည်းခေါ်တယ်တဲ့ဒါဆိုရင်ပြောပါဦးနဲ့သင်ကကာလကန္ဒီခေါ်တဲ့ဆိုတော့သင်မှာဘလို့ဒီအခြေချင်းနေရှိတာလဲဆိုတော့ငါစကားပြောတဲ့အခါမှာလည်းကြမ်းကြမ်းတမ်းတမ်းပြောလို့ရှိတယ်တဲ့။သီလလည်းမရှိဘူးပညာလည်းမရှိဘူး။ငါ့ကိုဒါကြောင့်မလို့သူများတွေကကာလကာလီကာလီလို့ဆိုပြီးတော့အဲ့လိုခေါ်ကြတယ်တဲ့။ဒါကြောင့်ဒီဟိန္ဒူရာဇဝင်တွေမှာကာလီမေရောတို့ဘာတို့ဆိုတာအဲ့ဒီဟိုနတ်သမီးမဲမဲတွေကိုကာလီခေါ်တယ်ဆိုတော့ဒီဇာလန်းနေနဲ့ခတ်စင်စင်တွေပဲ။အဲ့တော့သူ့နာမည်ကငါ့ကိုလူတွေကပြောကြတယ်ကြမ်းတမ်းနဲ့သီလမရှိဘူးပညာမရှိတဲ့အတွက်ကြောင့်ငါ့ကိုကာလကံဒီလူခေါ်ရတယ်တဲ့လူတွေကတော့ဟုတ်ပြီတဲ့သင်ကဒါဆိုလို့ရှိရင်ဘာကြောင့်လာလဲဆိုတော့သင်ရဲ့အိယာမှာအိတ်ချင်လို့ငါလာတာတဲ့ဒါကြောင့်မို့ငါ့ကိုခွင့်ပေးပါလို့ဒီလိုတောင်းတဲ့ခါကျတော့သတိရပြောတယ်ဒါဖြစ်ရင်သင်ကငါမေးရအောင်ပဲတဲ့အိယာနေရာမပေးခင်မှာသင်ကဘယ်လိုယောက်ျားမျိုးတွေကိုသဘောကျတာတော့တဲ့သတိရပြောတယ်မင်းကြိုက်တဲ့ယောက်ျားတွေပြောပါဦးမင်းကဘယ်လိုယောက်ျားမျိုးကိုကြိုက်ရလဲဆိုတော့ तू ကဘာပြောလဲဆိုတော့ငါတဲ့ငါကြိုက်တဲ့ယောက်ျားတွေကိုငါပြောရမယ်ဆိုရင်ငါလူမိုက်ကိုမှသဘောကျတာတဲ့လူမိုက်ကိုဘယ်လောက်ထိတောင်သဘောကျတယ်ဆိုလို့ရှိရင်အဲ့ဒီလူမိုက်ကသူတစ်ပါးရဲ့ဂျေဇုကိုဂျေဇုမဲ့စကားတွေပြောတတ်တယ်ဒါမှမဟုတ်ရင်ဂျေဇုရှိတဲ့အတွက်ကြောင့်ဂျေဇုကန်းတတ်တယ်ဆိုရင်ငါသဘောကျတယ်တဲ့အဲ့ဒီယောက်ျားမျိုးအဲ့ဒီငါယူမဲ့ယောက်ျားကလည်းသူတော်ဘာကြီးနဲ့အပြိုင်ဆိုင်ပြုတဲ့ယောက်ျားမျိုးငါသဘောကျတယ်တဲ့သူတော်ဘာတဲ့တအောင်လုပ်တဲ့ဒီယောက်ျားမျိုးတဲ့ညူစုတတ်တဲ့စောင်းမြောင်းတတ်တဲ့ဝန်တူတတ်တဲ့သဘောရှိတဲ့ယောက်ျားမျိုးကိုလည်းငါသဘောကျတယ်တဲ့ကောက်ကျစ်ဆင်းလဲတဲ့ဆိုရင်ငါပို့ပြီးတော့သဘောကျသေးတယ်အဲ့ဒီရလာတဲ့သူတော်ဘာရလာတဲ့ပစ္စည်းဥစ္စာတွေကိုစီးစိမ်တွေကိုဖျက်လို့ဖျက်စီးလုပ်တတ်တဲ့ယောက်ျားဆိုရင်ငါပို့လို့တောင်သဘောကျတယ်ဆိုပြီးတော့ဒီကာလကံဒီနဲ့သမီးကသူပြောတယ်ဒါရင်လားလို့ဆိုတော့မဟုတ်ဘူးတဲ့ငါကြိုက်တဲ့ယောက်ျားဟာအမြဲတမ်းဒေါသတွေထွက်ပြီးတော့ရန်ညှို့ဖွဲ့တတ်တဲ့အကျင့်လဲရှိတယ်တဲ့သူတော်ဘာတွေကိုဂုံချောတတ်တယ်သူတူနဲ့တူမတည့်အောင်သူတော်ဘာနဲ့တူနဲ့တူအချစ်ခင်နေပျက်စီးအောင်လဲလှုပ်တတ်တယ်အဲ့ဒီလိုယောက်ျားမျိုးလည်းငါသဘောကျတယ်တဲ့ဒါရင်လို့ဆိုတော့မဟုတ်ဘူးတဲ့ကိုယ့်ရဲ့မိတ်ဆွေခင်မွန်းတွေပေါ်မှာကျေးဇူးတရားမဲ့တဲ့အတွက်ကျေးဇူးမဲ့တဲ့စကားကိုပြောတတ်တယ်မိတ်ဆွေတွေကိုကျေးဇူးမဲ့တဲ့အလုပ်တွေကိုလုပ်တဲ့ယောက်ျားမျိုးလည်းငါသဘောကျတယ်တဲ့ပြောတဲ့ဆိုတဲ့အခါမှာဒေါသအမြဲတမ်းပါပြီးတော့စကားပြောတဲ့အခါမှာကြမ်းကြမ်းထန်းထန်းနဲ့ပြောတဲ့ယောက်ျားကတော့ငါသဘောအကျဆုံးပဲအဲ့ဒီလိုပြောတယ်နောက်တစ်ခါဒါရင်လားလို့ဆိုတော့ငါကြိုက်တဲ့ယောက်ျားကတော့တဲ့ဒီနေ့ပြရမယ့်အမှုကိုနတ်ပြန်ပြရမယ့်အမှုဒီနေ့ပြရမယ့်အမှုတန်ပြန်ပြရမယ့်အမှုလို့မသိပဲနဲ့ခွဲခြားမဝေတတ်ပဲနဲ့လှုပ်ချင်တာလှုပ်တဲ့တစားကန်းလှုပ်တဲ့ယောက်ျားမျိုးကိုလည်းငါသဘောကျတယ်တဲ့ဆုံးမလို့ရှိရင်လည်းဘတော်မှအဆုံးမမခံပဲနဲ့ပြန်လန်ပြောပြီးတော့အမျက်ထွက်တဲ့ယောက်ျားမျိုးဟာတော့ငါ့အတွက်အကောင်းဆုံးပဲတဲ့လူတွေကိုမထင်မမြင်ပူတတ်တဲ့အမှုကျင့်ရှိတဲ့ယောက်ျားမျိုးဟာငါကြိုက်တဲ့ယောက်ျားမျိုးပဲလို့ဒီတထေးကြီးကိုပြောတယ်။ဒါရင်လားလို့ဆိုတော့မဟုတ်သေးဘူးတဲ့သူကြိုက်တဲ့ယောက်ျားဟာကာမဂုဏ်တွေကိုအမြဲတမ်းမက်မောနေတဲ့ယောက်ျားလည်းဖြစ်ရမယ်တဲ့။သူ့ရဲ့မိတ်ဆွေခင်မွန်းတွေကိုလည်းပဲသူကတတ်နိုင်ဖြတ်နိုင်အညင်းစဲနိုင်တဲ့ယောက်ျားမျိုးလည်းဖြစ်ရမယ်တဲ့။အဲ့ဒီယောက်ျားကတော့ငါအချစ်ခင်ဆုံးဖြစ်ပြီးတော့ဒါနငါဒီငါချစ်ခင်တဲ့ယောက်ျားဟာနတ်ဆိုရင်ချင်းဆင်းရဲချင်းအဲငါအတွက်တော့မဖြစ်တဲ့အတွက်ကြောင့်ငါဒီလိုကြမ်းကြမ်းထန်းထန်းနဲ့ရုံမာတဲ့ဒီ
ကိုမူယာနှုတ်မူယာရှိတဲ့ယောက်ျားမျိုးကိုငါတိတ်သဘောကျတာပဲဆိုပြီးတော့ကာလကံဒီနဲ့သမီးကတထေးကိုပြောတယ်တထေးပြောတယ်တထေးကအဲ့ချင်းလို့အဲ့လိုပြောလိုက်အောင်လဲပြန်တော့နေဒီငါစီမှာမနေတော့နဲ့နေဖို့ဆိုတာနင့်ကိုခွင့်မပေးတော့ဘူးပြန်တော့ဆိုပြီးတော့တခါတဲ့ကာလကံဒီနဲ့သမီးကိုနင်းထုတ်တယ်အဲ့တော့မှကာလကံဒီနဲ့သမီးကဘာပြောလဲဆိုတော့တထေးရဲ့သင်းရဲ့ကျေးဇူးတွေကိုငါတခါမှကျေးဇူးမဲ့တဲ့စကားမပြောဖို့ပါဘူးတဲ့ဒါပေမဲ့တဲ့လောကမှာလူတွေရကျေးဇူးမဲ့တဲ့အကြောင်းတွေကျေးဇူးမဲ့တဲ့ကိုယ့်ရဲ့မိတ်ဆွေခင်မွန်းကိုကျေးဇူးရှိတဲ့ပုံကိုယ်တွေကိုကျေးဇူးတုတ်ကျေးဇူးမဲ့တဲ့ပုံကိုယ်တွေလောကမှာအများကြီးရှိသေးတယ်တဲ့အဲ့ဒီပုံကိုယ်တွေဟာဘယ်မှာနေကြလဲဆိုလို့ရှိရင်မင်းနေပြည်တော်မှာလည်းရှိသေးတယ်ဏိဂုံးလို့ခေါ်တဲ့ဇနပုတ်တွေမှာလည်းရှိသေးတယ်ငါအဲ့ဒီကိုသွားမယ်တဲ့အဲ့ဒီကိုသွားပြီးတော့မှအဲ့ဒီပုံကိုယ်တွေရဲ့စီးစင်ဥစ္စာတွေကိုငါဖြည့်ဆည်းမယ်တဲ့ဖြစ်စီပြီးတော့ငါသွားမယ်ဆိုပြီးတော့အဲ့လိုသူပေါ့လေလောကစကားနဲ့ပြောမယ်ဆိုရင်ရဲရဲဆိုင်ဆိုင်စကားပြန်ပြောပြီးတော့သူကတခါတည်းကာလကံဒီနတ်သမီးကပြန်သွားတယ်အဲ့ဒီကာလကံဒီနတ်သမီးပြန်ပြီးတော့မှမကြခင်မှာပဲသီရိနတ်သမီးကတခါတထေးကြီးထံကိုရောက်လာတယ်တထေးကြီးထံရောက်လာတဲ့အခါကျတော့သီရိနတ်သမီးကခုနကာလကံဒီနတ်သမီးပြန်သွားတဲ့ခါမှာသီရိနတ်သမီးကလည်းပဲတခါတည်းရွှေရောင်အစင်းရှိတဲ့အဝိနန္တာတွေကိုတခါတဲ့ဝတ်ဆင်ပြီးတော့တခါတဲ့နန္တာတွေကလည်းမွေးကြိုင်ရွှေဆင်းရှိတဲ့အစင်တန္တာတွေနဲ့ဝတ်ဆင်ပြီးတော့သွားတဲ့အခါမှာခုနပြောတဲ့တထေးကြီးရဲ့အိမ်တကားဝတထေးကြီးရဲ့အိယာဘိန်းနာကိုတခါတဲ့အဲ့ဒီလိုအယောင်တွေကရွှေရောင်တောက်ပါပြီးတော့အဲ့ဒီအယောင်နဲ့လွတ်လိုက်တဲ့အခါကပြီးတော့သူသွားတဲ့အခါကျတော့လည်းပဲညင်ညင်ညွန့်ညွန့်နဲ့ခြေထောက်တွေအတန်မကြအောင်မြေပြင်မှာတကယ်သေးချာရပြီးတော့အဲ့မှာရိုသေခြင်းလောက်တွေချီပြီးတော့အဲ့ဒီလိုရတဲ့အခါကျတော့အဲ့ဒီနတ်သမီးကိုမေးတယ်တထေးကသင်ဘလို့လဲသင်နာမည်ဘလို့ခေါ်လဲသင်ဘာလာလောက်တာလဲပြီးတော့ကျမကတဲ့ဒီသင်ရဲ့အိမ်မှာအိတ်ချင်လို့တဲ့ကျွန်သင်ရဲ့အိမ်မှာတနေ့လောက်တညလောက်အိပ်ပြအစီဆိုတော့သင်ရဲ့အိမ်မှာအဲ့ရမှာအိတ်ချင်လို့လာတာပါတဲ့ဒါဆိုရင်သင်နာမည်ဘလို့ခေါ်လဲသင်ကဘယ်လိုကြောင့်ဒီရောလာတာလဲလို့ပြီးတော့ကျမရဲ့နာမည်ကတော့တိတိလို့လည်းခေါ်တယ်လက်လက်ခီလို့လည်းခေါ်တယ်ကျမရဲ့အဖေကတော့ဒရရထနာမင်းကြီးပဲတဲ့အဲ့ဒရရထနာမင်းကြီးတော့သူ့ကိုတိတိလို့လည်းခေါ်တယ်လက်ခီလို့လည်းခေါ်တယ်ကျမဟာကျမရဲ့အသိဉာဏ်နဲ့ကျမကိုအသိဉာဏ်ကြီးတိတ်ကြီးလုံးအာကြီးလို့သီခံလုံးအာကြီးလို့ကျမကိုမြေကြီးနဲ့တူတဲ့အတွက်ကြောင့်ကျမကိုတိရီလို့ခေါ်ကြတယ်လက်ခီလို့လည်းခေါ်တယ်လို့လူတွေကအဲ့ဒီလိုများသောအားဖြင့်လူတွေကသိကြတယ်တဲ့ကျမကိုမြေကြီးနဲ့တူတဲ့ပညာရှိတဲ့နတ်သမီးလို့အားလုံးကသိကြတယ်တဲ့သင်ရဲ့ထမှာတညအိတ်ခွင့်ပေးမလားဆိုပြီးတော့သိလို့လို့ကျွန်တော်လာချင်းဖြစ်ပါတယ်လို့မေးတဲ့ခါကျတော့တခါနတ်သမီးဟိုမေးတယ်တိရီနတ်သမီးကိုဒီတထေးကြီးကမေးတယ်ခုနကာလကဏီနတ်သမီးမေးလို့သင်ကဘယ်လိုယောက်ျားမျိုးတွေကိုသဘောကျတာလဲဆိုတဲ့ခါကျတော့ तू ကဘာပြောလဲဆိုတော့ကျမသဘောကျတဲ့ယောက်ျားတွေကတော့တဲ့ကျမသဘောကျတဲ့ယောက်ျားတွေကတော့ဒီပူတဲ့အခါမှာပဲဖြစ်ဖြစ်အေးတဲ့အခါမှာပဲဖြစ်ဖြစ်နေဘူးလို့ပဲဖြစ်ဖြစ်မိုးရွာလို့ပဲဖြစ်ဖြစ်ချမ်းလို့ပဲဖြစ်ဖြစ်အဲမချင်းရေမချင်းမွေကင်းတာအဲ့ဒီလိုပဲရှိလဲဖြစ်လို့ဘလို့ပဲအကြောင်းပြချက်တွေရှိမရှိရှိအမြဲတမ်းဝိရိယထားပြီးတော့အလုပ်လုပ်နေရှိတယ်တဲ့ဆိုလိုတာကတော့ပြင်းချင်း6ပါးကိုသူပယ်ရှားတယ်ပေါ့နော်အာချမ်းလို့ပူလို့အနေပူလို့လေးတိုက်လို့အမချင်းလေးရှိလို့နေပူလို့စသည်ဖြင့်ပေါ့လေအဲ့ဒီလိုဘလို့အရာမျိုးတွေနဲ့ကြုံရကြုံရကျမရဲ့ကျမကြိုက်တဲ့ယောက်ျားမျိုးဟာကြည့်မဆိုင်ဘူးတဲ့ပူတဲ့ခါမှာပဲဖြစ်ဖြစ်အေးတဲ့ခါမှာဖြစ်ဖြစ်လေးတိုက်တဲ့ခါမှာပဲဖြစ်ဖြစ်မချင်းမွေကင်းသန်းနေရှိတာပဲဖြစ်ဖြစ်အမြဲတမ်းအလုပ်လုပ်ဖို့ကြိုးစားတယ်အဲ့ဒီယောက်ျားကိုကျမသဘောကျတယ်တဲ့အဲ့တော့ဘလောက်ကြီးပဲဒီအလုပ်တွေလုပ်လို့ဘလောက်ကြီးပဲဆာလောင်မွတ်သိမ့်မှုနဲ့ရှိနေလုပ်တဲ့လုပ်ငန်းမပြီးသေးဘူးဆိုရင်နေ့ပဲဖြစ်ဖြစ်ညပဲဖြစ်ဖြစ်အမြဲတမ်းလုံးလာအထောက်ပြီးတော့ကျိုးစားလုပ်ကြတဲ့ယောက်ျားအဲ့ဒီလိုယောက်ျားမျိုးကျမသဘောကျတယ်တနည်းအားဖြင့်ပြောရင်ကျမသဘောကျတဲ့ယောက်ျားကတော့အချိန်ကာလတွေကိုအရှုံးမပေးဘူးတဲ့ရတဲ့အချိန်လေးမှာအကျိုးရှိတဲ့လုပ်ငန်းတွေကိုအလုပ်လုပ်တယ်တဲ့
ဟာဒီအချိန်ကတော့အလုံးမလုံးသေးဘူးနောက်မှလုံးမယ်ဒီလိုစည်းစားမကြမှုတဲ့ကာလကိုကြည့်ပြီးတော့မှဒီလုံးဒီအချိန်ကဒီလုံးလုံးရင်ဒီလိုအကျိုးရှိမယ်ဟိုအချိန်ကဟိုလုံးလုံးရင်အကျိုးရှိမယ်ဆိုပြီးတော့အဲ့ဒီလိုအချိန်ကာလကိုကြည့်ပြီးတော့လေအလုံးလုံးတဲ့ယောက်ျားမျိုးကိုကျမသဘောကျတယ်ဒါရင်လားလို့ဆိုတော့အဲ့ဒီလိုမဟုတ်သေးဘူးတဲ့ကျမယောက်ျားကျမကြိုက်တဲ့ယောက်ျားကအမြင့်လည်းမထွက်ဘူးအမြဲတမ်းသီးခံတတ်တယ်တဲ့မိတ်ဆွေကောင်းတွေလည်းများတယ်တဲ့သူရလာတဲ့ပစ္စည်းဥစ္စာတွေကိုလည်းပဲသူတို့ဘာတွေနဲ့အတူစားသုံးနိုင်ဖို့ရန်အတွက်ပေးကမ်းနေစွန့်ကြဲတယ်တဲ့သီလနဲ့လည်းအမြဲတမ်းပြည့်စုံတယ်ဒါရင်လားလို့ဆိုတော့သီလနဲ့ပြည့်စုံရင်မကောက်ဘူးဘယ်တော့မှမကောက်ချစ်ဘူးမလဲစင်လဲဘူးတဲ့ဖြောင်းဖြောင်းမှန်မှန်စိတ်ထားရှိတယ်မိတ်ဆွေသင်္ကားတွေနဲ့တွေ့လို့ရှိရင်လည်းကူညီတယ်ထောက်ပံ့တယ်ပေးကမ်းတယ်လို့ခေါ်တယ်သင်္ကားတရား၄ပါးနဲ့လည်းပြည့်စုံတယ်ပြောတယ်ဆိုတဲ့အခါမှာလည်းပြည့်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 နဲ့တိမ်တိမ်မွေ့မွေ့ပြောတဲ့စကားရှိတယ်တဲ့ဒါကြောင့်မလို့ကျမကြိုက်တဲ့ယောက်ျားဟာဒီပုဂ္ဂိုလ်ကတော့ကောင်းသေးရှိတာပဲဒီပုဂ္ဂိုလ်ကတော့ကောင်းသေးမရှိဘူးလို့အဲ့ဒီလိုအယုတ်လန့်အမျက်မခွဲကြပဲနဲ့ဆက်ဆံပေါင်းတင်တတ်တဲ့သဘောလည်းရှိတယ်။ဘာနဲ့အလားတကံတူလဲဆိုရင်သမုဒ္ဒရာကြီးလိုပဲတဲ့သမုဒ္ဒရာကြီးမှာကြီးလိုက်လို့ရှိရင်အဲ့ဒီသမုဒ္ဒရာကြီးဟာလှိုင်းနေရအစစ်စစ်တက်လာတဲ့တက်လာသလိုပဲကျမယောက်ျားဟာအဲ့ဒီလိုအယုတ်လန့်အမျက်မရွေးသူဆက်ဆံတဲ့အတွက်ကြောင့်ဘယ်သူပေါ်မှာမဆိုပီတိတွေနဲ့အမြဲတမ်းချစ်ခင်နေတဲ့စိတ်တွေနဲ့သူနေပါတယ်မိတ်ဆွေသင်္ကားတွေအပေါ်မှာလည်းပဲမိတ်ဆွေသင်္ကားနော်တခါတထေးတကြွယ်လေးပေါ်မှာလည်းတထေးတကြွယ်ဓမ္မမို့လို့ရှိရင်သူနဲ့ဒန်းတူရည်သူပုဂ္ဂိုလ်များလည်းဒန်းတူရည်သူဆက်ဆံနေသူ့အောက်ရုပ်တဲ့စီဝါမဲတဲ့ပညာမဲတဲ့ပုဂ္ဂိုလ်တွေမှာလည်းသူတဲ့အောက်တဲ့ဆိုပြီးတော့အဲ့ဒီလိုမခွဲခြားမနှိမ်ချပဲနဲ့အကိုတူဂျိုးတူအဲဒိုးတူပေါင်းပဲပေါ့ဒီတန်းတူညီတူဆက်ဆံတဲ့အကျင့်နေတဲ့သူ့မှာရှိပါတယ်တဲ့ဒါကြောင့်မလို့သူဟာမြက်ကွယ်မှာပဲဖြစ်ဖြစ်မျက်မှောက်မှာပဲဖြစ်ဖြစ်ဘယ်သူအကျိုးကိုဆောင်ပေးရမလဲသူတို့အကျိုးကိုဆောင်ပေးရမယ်ဆိုရင်အမတန်မှသူဝမ်းမြောက်ဝမ်းသာတဲ့ယောက်ျားမျိုးပဲတဲ့ဒါတင်လားလို့ဆိုတော့မဟုတ်ဘူးတဲ့ဘယ်တော့ကမှဘယ်သောအခါမှသူချမ်းသာတဲ့စကားကိုလည်းသူမဆိုဘူးတဲ့မဆိုတာသူဒီကျမ်းသာတဲ့စကားကိုမဆိုတဲ့အတွက်ကြောင့်သူတည်သွားတဲ့အချိန်ခါပဲဖြစ်ဖြစ်အသက်ရှင်နေတဲ့အချိန်ခါပါပဲဖြစ်ဖြစ်အဲ့ဒီပုံကိုယ်တွေကသူ့ရဲ့မိတ်ဆွေတွေကသူ့ကိုအငြင်းတန်းတန်းတကြတယ်တဲ့ဘယ်ပါလို့လဲဆိုတော့သူဟာတကယ်ပြောတဲ့အခါမှာရင်ရင်ကြီးကြီးနဲ့လိမ့်လိမ့်မားမားနဲ့ချိုချိုသားသားနဲ့ပြောရတဲ့ခါကျတော့လူတွေကသဘောကျတယ်ဒါကြောင့်မလို့အသက်ရှင်တာပဲအချိန်ခါမှာပဲဖြစ်ဖြစ်အသက်တည်သွားပြီးတဲ့အချိန်ခါမှာပဲဖြစ်ဖြစ်သူ့ရဲ့ကောင်းတဲ့အလေးအကျင့်တွေကိုကျန်တဲ့ပုဂ္ဂိုလ်တွေကလွန်စွတ်သတိရပြီးတော့အမြဲတမ်းတန်တာနေတဲ့ယောက်ျားမျိုးကိုကျမသဘောကျပါတယ်။ဒါရင်လားဆိုတော့မဟုတ်သေးဘူးတဲ့ကျမသဘောကျတဲ့ယောက်ျားကတော့နှစ်သက်ဖွယ်လို့ခေါ်တဲ့အသေးပေါ့နော်ကျက်သေးကိုတကယ်လို့ရမယ်ဆိုရင်လည်းဘယ်လိုအချိန်ခါမျိုးနဲ့ဘယ်လိုအကြောင်းမျိုးနဲ့ပဲရရအဲ့ဓာတွေကိုကျက်သေးရှိမယ်ဆိုရင်ကျက်သေးရှိတဲ့လုပ်ငန်းတွေကိုလည်းလုပ်တယ်တဲ့ကျက်သေးတွေနဲ့လည်းအများရန်ပြည့်စုံနေတဲ့မိတ်ဆွေခင်မွန်ကောင်းတွေလည်းရှိတယ်ပညာနည်းတဲ့เนาะပညာနည်းတဲ့ပညာချမ်းကျုပ်တဲ့ဒီစိတ်ဓာတ်သဘောဓာတ်မမှန်တဲ့ပုံကိုယ်တွေကိုလည်းပဲအဲ့ဒီစိတ်ဓာတ်သဘောဓာတ်မမှန်တဲ့ပုံကိုယ်တွေကိုလည်းတိတ်ဂယုမဆိုင်ဖဲနဲ့အဲ့ဒီပုံကိုယ်တွေနဲ့ဝေးရာကိုရှောင်ရှားပြီးတော့နေတတ်တဲ့လက္ခဏာလည်းရှိတယ်တဲ့သီလနဲ့လည်းပြည့်စုံတယ်ဒါကြောင့်မလို့ကိုယ့်ကိုယ်ကိုလည်းပဲသီလနဲ့ပြည့်စုံအောင်လုပ်သလိုသူတစ်ပါးတွေကိုလည်းပဲသီလပညာနဲ့ပြည့်စုံအောင်လုပ်ပေးတဲ့ပုဂ္ဂိုလ်တွေကိုပုဂ္ဂိုလ်လို့ခေါ်တဲ့ဒီယောက်ျားမျိုးကိုကျမသဘောကျပါတယ်ဆိုပြီးတော့ဘုရားလောင်းတထေးမင်းကြီးကိုကာလကဏီနတ်သမီးနဲ့တခြားပေါ့နော်သီရိသီရိဒီနတ်သမီးကဒီလိုသူကြိုက်တဲ့ယောက်ျားတွေကိုပြောလိုက်တဲ့ခါကျတော့အဲဒီလိုပြောလိုက်တဲ့ဆိုရင်ငိုပဲဖျားလောင်းဒီတထေးကြီးကသဘောကျသွားပြီးတော့သီရိနတ်သမီးကိုခဲခဲခဲလာပါသင်ဟာအမတန်မှသင်ရဲ့ပြောပုံဆိုပုံတွေကြည့်တော့အပြင်သင်ရဲ့အရေးချင်းကိုသိသွားပြီဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်မသုံးဆောင်ရသေးတဲ့ဒီကျွန်ုပ်ရဲ့အိယာသည့်နေရာသည့်ပါရှိပါတယ်အဲဒီအိယာသည့်နေရာသည့်မှာသင်ထိုင်းမှာအိပ်ပါဆိုပြီးတော့အဲဒီလိုပေးပြီးတော့အိတ်ခိုင်းနေတဲ့မနေ့မိုးလင်းတဲ့အခါကျတော့
အဲ့ဒီသုတ္တမရေနတ်ပြည်ကိုတက်သွားပြီးတော့ဘယ်သူကနိုင်သွားလဲဆိုတော့တိတိနတ်သမီးဟာအနဝတအိမ်မှာအရင်ဆုံးဥဆုံးရေချိုးရတယ်။ဘာလို့လဲဆိုတော့ဒီအိယာဟာတိတိနတ်သမီးသုံးဆောင်ခဲ့ဘူးလို့ဒီအိယာတွေကိုတိတိသယနာလို့ယခုတိုင်တွင်အိယာနေရာတွေကိုတိတိသယနာကျက်သေးရှိခဲ့ကျက်သေးတိုက်ခန်းကျက်သေးခန်းကျက်သေးခန်းဆိုတဲ့အဲ့ဒီလိုအခေါ်တော်တွေအခုခင်မှာလည်းပဲခေါ်ကြတယ်ဒီသီတိသေယနာဆိုတာကျက်သေးတိုက်ခမ်းဆိုတာအဲ့ဒီသီတိနတ်သမီးအိတ်သွားဘူးလို့ဓမ္မမွေသီတိနတ်သမီးထိုင်သွားဘူးလို့အဲ့ဒါကိုအကြောင်းပြုတော့ယခုခေတ်လူတွေဟာသီတိသေယနာသီတိရဲ့အနွဲဆိုပြီးတော့ယနေ့တိုင်အောင်သီတိသေယနာဆိုပြီးတော့ပြောဆိုကြပါတယ်ဆိုပြီးတော့မြတ်စွာဘုရားရှင်ကဒီတရားတော်ကိုဏီကုန်းချုပ်ပါတယ်ဒီတရားတော်ကိုဏီကုန်းချုပ်တဲ့အခါမှာတရားအဆုံးတဲ့အခါကျတော့အဲ့ဒီတော့သီတိနတ်သမီးဆိုတာဥပလဝံထေတိဖြစ်ဘူးတဲ့ဥပရိဥပလဝံထေတိဆိုတာသီတိနတ်သမီးဖြစ်ဘူးတဲ့အဲ့ဒီတော့သူစီပရိဝါရတထေးဟာတော့ငါဘုရားရှင်ပဲဆိုပြီးတော့အဲ့ဒီလိုဇတ်တော်ကိုပုံပေါင်းပြီးတော့ဒီကုန်းချုပ်ပါတယ်ဒါကြောင့်အကျင့်သိက္ခာရှိတဲ့ပုဂ္ဂိုလ်တွေဟာသင်သောနေရာမြတ်သောနေရာတွေကိုရပါတယ်ဒါကြောင့်နေရာဌာနတွေကိုသူရသင့်တယ်ငါရသင့်တယ်စကြည့်ဖြင့်မိမိတို့ညှင်းကုန်နေခြင်းဟာဖြင့်မိမိတို့ကိုမိမိဘယ်နေရာနဲ့တင့်တော်တယ်မိမိတို့ဟာဖြင့်ဘယ်လိုအလုတ်ကိုင်းမျိုးတွေလုပ်လို့မှဘယ်လိုနေရာတွေတင့်တော်တယ်ဆိုတာဒုနေရာဒုတော်နေရာတော်ဆိုတာလိုကိုချင်းသီလမြင့်မြတ်တဲ့ပုံကိုယ်တွေမှသာလင်ကောင်းတဲ့မွန်မြတ်တဲ့ထိုက်တန်တဲ့နေရာတွေမှာရသင့်ပါတယ်ဆိုတာကိုအနာတပင်တည်းကြီးကိုအကြောင်းပြုတော့မြတ်စွာဘုရားရှင်ဟောပါတယ်ဒါကြောင့်ဒီတရားတော်တွေရာလည်းပဲလောကမှာအခုခေတ်ဆိုရင်တော့ပို့ဆိုတာပေါ့လေအဲရွေးကားပွဲတွေနီးလာပြီပါတီတွေနီးလာပြီဆိုသူဖြစ်တဲ့နဲ့ငါဖြစ်တဲ့နဲ့အကောင်လုံးတိုင်းပြည်ကောင်းဆောင်တွေဖြစ်ခြင်းတဲ့လူတွေကြီးပဲလူကြီးလူကောင်းဖြစ်ခြင်းတဲ့ပုံကိုယ်တွေကြီးပဲသို့တော့ဘယ်သူဟာဘလောက်ထိကိုကျင့်တရားကောင်းတယ်မကောင်းဘူးဆိုတာတော့ကိုယ့်ကိုယ်ကိုအတိဆုံးအများအတိဆုံးဖြစ်တဲ့အတွက်ကြောင့်ဒီတရားတော်တွေဟာကိုကျင့်တရားကောင်းအောင်အရင်ဆုံးကြိုးစားပြီးတော့နေရာထိုင်ခင်းနေကိုသူရသင့်တယ်ငါရသင့်တယ်ညင်းခုံမနေပဲနဲ့ကိုယ့်ရဲ့ကိုကျင့်ဒီအားလျော်စွာအများကလက်ခံနိုင်တဲ့အလေးခြင်းများကိုကောင်းမွန်စွာပြုလုပ်နိုင်ကြ၍တန်ကျိုးပြီးကျိုးအလုံးသရဝရရဲ့အကျိုးတွေကိုဆောင်နိုင်ပါစေလို့မြတ်စွာဘုရားရှင်ဒီအနာတပိန်တထေးကြီးရဲ့သီတိကာလကံဒီဇတ်ကိုအကြောင်းပြုပြီးတော့ကုသိုလ်တရားများပွားများနိုင်ကြပါစေကုသိုလ်တရားများပွားများနိုင်ကြ၍မစ္စရိယတရားများခင်းပြီးတော့အိတ်တာမစ္စရိယတရားများခင်း၍မိမိတို့ကိုယ်ပိုင်စိတ်ချမ်းသာကိုယ်ချမ်းသာနဲ့ကုသိုလ်တရားများကိုညာညာထုံနိုင်ကြပါစေလို့ဘုန်းကြီးတို့ဒီကနေ့ဆန္ဒပြုရင်းနဲ့တရားတော်ကိုဒီမှာညီကုန်းချုပ်ပါတယ်။မနေ့ပြန်ကြလို့ရှိရင်တော့ဘုန်းကြီးတို့အနာတပင်တထေးကြီးရဲ့နောက်ဆုံးခီးဖြစ်တဲ့အနာတပင်တထေးကြီးကိုဖះရှင်ဟောကြားတဲ့အနန္တပင်ညီကောဝါရသုတ်တံလို့ခေါ်တဲ့အနာတပင်တထေးကြီးတောင်းမှန်လို့ရှင်သာရိပုတ္တရာနဲ့ရှင်အာနန္ဒာတို့အနာတပင်တထေးကြီးဘဝမဆုံးခင်မှာတောင်းမှန်တဲ့တရားကိုဘုန်းကြီးတို့နောက်ဆုံးအနာတပင်ဟင်းလေးအိုးကြီးကိုညီကုန်းဆုံးညီကုန်းချုပ်အဆုံးသတ်မှဖြစ်ပါတယ်။ဒါကြောင့်ဒီကနေ့တော့ဒီမှာညီကုန်းချုပ်ပြီးတော့ဘဝတုသဘာမေလံရခန္တုသဘာတိဝတ္တသဘာဗုဒ္ဓ ानु ဘာဝေနတရာသုခိဘွန်တုတေဘဝတုသဘာမေလံရခန္တုသဘာတိဝတ္တသဘာဓမ္မ ानु ဘာဝေနတရာသုခိဘွန်တုတေဘဝတုသဘာမေလံရခန္တုသဘာတိဝတ္တသဘာသံဃာ ानु ဘာဝေနတရာသုခိဘွန်တုတေသဘာမင်္ဂလံခသိန်းသောပိဿုပံသန္တရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသီးဘဝတုဖြစ်ပါစေသတည်းသဘာဒီဝတခသိန်းကုန်သောနမြနာကောင်းနာအပေါင်းတို့သည်ရက္ခဏုအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဘာဗုဒ္ဓ ानु ဘဝေနသခသိန်းကုန်သောဘုရားရှင်တို့၏ကုန်တော် ानु ဘောတော်ကြောင့်၎င်းသဘာဓမ္မ ानु ဘဝေနသခသိန်းကုန်သောတရားတော်တို့၏ကုန်တော် ानु ဘောတော်ကြောင့်၎င်းသဘာသင်္ဃာနုဘဝေနသခသိကုဏောသင်္ဃာတော်တို့ဤကုဏောအနုဘောရောကြောင့်၎င်းတေတောမကံတရားနာပရိသာအပေါင်းသူတော်ကောင်းတို့နေတကားဤကဝသူကဘာသာအပေါင်းသူတော်ကောင်းတို့အာဒရာခခသိသူခီကိုစိတ်နဲ့ဖြာကြံမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း